โอเคมิงลาบะครับเนี่ยมิงลาบะရှင်โอเคอม่าดีบ่เนาะอม่าก็อกุส่วนเราดีหลุดต่อเรโกยောက်ลาบีหลุดต่อมาแล้วตัดနေบีสรอกอม่ารุดียางกงมาရှိတယ်ဒီยางกงနိုင်ငံရေးတင်တန်းจองပေါ့ဒီအောင်မြင်နေတဲ့ဒီနိုင်ငံရေးတင်တန်းจองကိုဘယ်လိုဆက်ပြီးတော့သွားမယ်လို့อม่าကြီးမန်းထားလဲဘယ်လိုဆက်ပြီးလုပ်မလဲခဏအခုကျွန်မမရှိလဲပဲဒီကျွန်တော်တို့လုပ်ခဲ့တဲ့အဖွဲ့အစည်းတွေကလေဟိုဖွဲ့စည်းပုံလည်းရှိတယ်ကျွန်တော်တို့ rules and regulation တွေလည်းရှိတယ်ပေါ့เนาะဝန်ထမ်းနဲ့ပတ်သက်တဲ့ procedure တွေရှိမယ် finance နဲ့ပတ်သက်တဲ့ guideline တွေရှိမယ်ဆိုတော့ဟိုကျွန်တော်တို့သူ့ဘာသာသူလူမရှိလဲသူစီးသူကန်းနဲ့ run ပြီးသားဖြစ်နေပါပြီဆိုတော့ခါကြောင့်ကျွန်တော်တို့ founder အနေနဲ့ပါခဲ့တယ် board member အနေနဲ့လည်းပါခဲ့တယ်ဒီကာလမှာကြားတဲ့ခါကြတော့အခု board member ကအခု3ယောက်ကျန်ပါသေးတယ်နောက်ပြီးတော့ဒီ organization ရဲ့ structure နဲ့အော်ဆောင်ကျွန်တော်တို့တည်တည်ချာချာတွားထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်မတို့အဒီ organization အတွက်ကစိုးရိမ်စရာမလိုပါဘူးကျွန်မဒီမှာဟိုစိတ်မပူဘဲနဲ့လွတ်လွတ်လပ်လပ်ဒီမှာအလုပ်လုပ်ကြလို့ရပါတယ်ဟုတ်ကဲ့အခုပေါ့နော်အမကအရင်တော့ဆိုလွတ်တော်ပြင်ပနိုင်ငံရေးမှာထက်သေးဝင်ဝင်ပေါ့နော်ပါဝင်ခဲ့တဲ့သူတယောက်ဖြစ်တယ်အခုတော့လွတ်တော်တွင်နိုင်ငံရေးကိုရောက်လာပြီဆိုတော့အမဘလို့ changes တွေအပြောင်းလဲတွေအမလုပ်လိုက်ရလဲဘလို့စိန်ခေါ်မှုတွေတွေ့လဲဘလို့အခက်အခဲတွေရှိလဲဟုတ်ကဲ့အခုပထမဆုံးပြောရရင်တော့တည်တာတော့အခုကျမရဲ့ lifestyle ပြောင်းသွားပြီပေါ့เนาะပြောရမယ်ဆိုလို့ရှိရင်အမ်ဒါကအကြီးကျယ်ဆုံးပြောင်းလဲမှုလို့ကျမပြောလို့ရတယ်ဒါဒီလွှတ်တော်တွင်းမှာဆိုလို့ရှိရင်သူဝေပုံစားပုံနေပုံထိုင်ပုံကအစအရင်အရင်ကတည်းကရှိခဲ့တဲ့စီကံနေရှိတဲ့ခါကျတော့အဲ့ဒါတွေကိုကျမတို့မကြုံနိုင်သေးပါဘူးအဒါတစ်ချက်ပေါ့ထို့အတူဒီအရက်ဖက်အဖွဲ့အစည်းမှာကြတော့ကျမတို့ပြောတာဆိုတာမှာကို organization ကိုကိုစားပြုတဲ့အခါမှာကိုက policy maker ဖြစ်တယ်အဲကိုအဖွဲ့အစည်းမှာဆိုလို့ရှိရင်ပေါ့เนาะအဲ့ဒီအတွက်ကြောင့်မို့လို့ဟိုကျွန်တော်ကိုစားပြုတဲ့ခါမှာရဲရဲရင်ရင်ပြောလို့ဆိုလို့ရတယ်တောင်ပေါ်အစီဆုံးပုံကိုတရားအနေနဲ့ပေါ့နော်ပြောလို့ဆိုလို့ရတယ်ပို့ပြီးတော့နည်းနည်းလွတ်လပ်တယ်ကိုယုံကြည်ရာကိုကိုလွတ်လွတ်လပ်လပ်ပြောလို့ရတယ်ပေါ့နော်ဒီဘက်ပိုင်းမှာကျတော့ဟိုယုံကြည်ရာကတိတ်ပြီးတော့ကွာသွားတာတော့မဟုတ်ပါဘူးကိုယုံကြည်လို့ကိုလုပ်တဲ့အလုပ်ပါပဲဒီရွေးချယ်မှုပဲဒါပေမဲ့ဒါကဒီ institution ကတစ်မျိုးဖြစ်တယ်လွတ်တော်institution เนี่ยเนาะ political နိုင်ငံရေးပါတီပေါ့เนาะဆိုတဲ့ဟာကကြတော့ကျွန်တော်ပြန်ပြီးတော့ထင်းကြီးရတာရှိတယ်ထို့အတူဒီပါတီမှာလည်းကျွန်တော်တို့လိုက်နာရမယ့်စီမံစည်းကမ်းတွေလည်းရှိတယ်မူဝါဒသဘောတရားတွေပေါ့เนาะဆိုတော့အဓိကကတော့ကျွန်မမြင်တာကတော့လေ lifestyle တွေပြောင်းလဲတယ်နောက်ပြီးတော့ဒီ order ပေါ့ဒီတာဝန်စီးဆင်းပုံတွေပြောင်းလဲသွားပါတယ်အဲ့ဒါကိုကျွန်တော်တို့အဓိကကြုံတွေ့ရတယ်ဆိုတဲ့ဟာကကြတော့အခုဟာကဟိုတာဝန်ပေးရင်ပို့ပြီးတော့လှုပ်ရတာကပို့အဆင်ပြေတယ်ပေါ့တခုခုတာဝန်မပေးတဲ့ဘဲနဲ့လှုပ်ရတဲ့အခါမျိုးမှာကြတော့ပါတီရဲ့မူဝါဒတွေနိုင်ငံရေးအခြေအနေတွေလက်ရှိအနေအထားတွေပေါ်မှာထိန်းညှိပြီးတော့လှုပ်ရတာကြတော့ပို့ပြီးတော့သတိကြီးကြီးထားရတာကိုသွားပြီးတော့တွေ့ရတယ်ပေါ့နော်ကျန်တာကတော့တာဝန်ယူမှုတာဝန်ခံမှုအပိုင်းနေမှာရောဒီအလုပ်ရဲ့အလုပ်ပေါ်မှာတန်ဖိုးထားမှုအပိုင်းတွေကတော့ကျွန်တော်တို့အတူတူပါပဲငကိုတွေကလည်းကိုဘာလှုပ်လို့ကိုလှုပ်ကိုလှုပ်နေတဲ့အလုပ်ပေါ်မှာယုံကြည်ကြီးနဲ့တန်ဖိုးထားပြီးတော့လှုပ်ခဲ့ကြတာပဲအခုဒီလမ်းကြောင်းကိုကျွန်မရွေးတယ်ဆိုတာလဲကျွန်တော်တို့ဟာဒီပါတီကိုချစ်မြတ်နိုးတာလည်းတကြောင်ပေါ့88ခုနှစ်တည်းကဒီဘက်ဒီတပ်ဥပါတီဖြစ်ခဲ့တယ်ငငယ်တည်းကလည်းဒီနိုင်ငံရေးပါတီဝင်မယ်ဆိုရင် NLD ပါတီနဲ့ပဲအလုပ်လုပ်မယ်ဆိုတာကိုကျွန်မစိတ်ပိုင်းပြတ်ထားပြီးဖြစ်တဲ့အတွက်ကြောင့်မို့လို့ဝင်ခဲ့တယ်ထို့အတူပဲကျွန်မဒီပါတီညီလာခံလုပ်တော့လဲဘ ਹੁ ညီလာခံအထိကျွန်မပါခဲ့မှုပါတယ်ဆိုတော့ဒီဘက်ပိုင်းမှာလည်းအဲပါတီနဲ့ကကျွန်မတို့ကတကယ်ပြောရမယ်ဆိုရင်အစိမ်းကြီးတော့မဟုတ်ပါဘူးပေါ့နော်ဆိုတော့ဒီဘက်ပိုင်းမှာကျတော့ဒီ institution ကိုကျွန်မတို့တိတက်ပို့ပြီးတော့ dynamic ဖြစ်တဲ့ပို့ပြီးတော့တွက်လက်တဲ့functioning ဖြစ်တဲ့ institution ဖြစ်ဖို့လို့ဝိုင်းဝန်းပြီးတော့တောင်တနေရာကနေပြီးတော့စ조사ခြင်းတဲ့သဘောပါအဲ့ဒါကတော့ရှေ့မှာအတားအဆီးတွေကျမတို့ရှိနေလေအောင်မယ်လုံခဲ့တဲ့လှုပ်တော်တက်တန်း9နှစ်ကတည်ထားခဲ့တဲ့အားတွေကိုလည်းကျမတို့ကောင်းတဲ့ကိစ္စတွေကိုအကုန်လုံးပြန်ပြီးတော့ carry လုပ်သွားဖို့ရှိတယ်ထို့အတူလုပ်ငန်းအသစ်ဖြစ်တဲ့အတွက်ကြောင့်မို့လို့တော့ကျမတို့တပြိုင်တည်းထဲမှာလေ့လာသင်ယူနေစရာတွေကလည်းအများကြီးရှိနေပါသေးတယ်ဟုတ်ကဲ့အမရအခုတော့ဒီ commission committee တွေဖွဲ့ကြရတယ်ပေါ့အဲနောက်ဆုံးဒီလွတ်တော်ရဲ့အထူးကိစ္စအများလေးလာသုံးသပ် commission လို့ဟာမျိုးတွေပေါ့အဲ့ဒီမှာဒီတချို့ကဒီအမျိုးသားဒီမိုကရေစီဖွဲ့ချက်ကပါဝင်တဲ့သူမျိုးတွေတကယ်ပညာရှင်အမှုမှာအမားတို့လိုနိုင်ငံရေးနားလည်တဲ့သူတွေပါဝင်မှုမရှိသေးတာတွေလည်းတွေ့ရတယ်ခင်ဗျအဲ့တော့အမားအဲ့ဒီအပေါ်မှာဘယ်လိုသုံးသပ်လဲနောက်အမားအနေနဲ့ရောဆက်ပြီးတော့ဒီလွတ်တော်ရဲ့ committee commission မှာတာဝန်ထမ်းဆောင်မယ်ဆိုဘယ်လို committee commission မျိုးမှာအမားတာဝန်ထမ်းဆောင်ဖို့အမားစဉ်းစားထားလဲအဲ့ဒါတော့တာဝန်ပေးတဲ့လျှောက်လုပ်ရမှာပါနောက်တစ်ခုကဒီ committee commission တွေဖွဲ့တွေကဒီ standing committee တွေပေါ့ကတော့ပြီးသွားပြီပေါ့ဒီကာလကစကူးမကူကာလဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုဒီလွှတ်တော်ကလည်းဖြည်းဖြည်းချင်းပြန်ပြီးတော့လုပ်ငန်းတွေကိုပြန်စရတဲ့သဘောရှိတယ်ပေါ့နော်ဆိုတော့ကျွန်မအနေနဲ့ကတော့ကျွန်မဝါသနာပါတာကအခုပါတီကလည်းတောင်းထားတယ်ဝါသနာပါတဲ့အလျောက်ဟိုတာဝန်တွေခွဲပြီးတော့ပေးမှဖြစ်တယ်ပေါ့နော်ကျွန်မကနိုင်ငံသား
international relation ပေါ့ပြည်ပနိုင်ငံတကာဆက်ဆံရေးကိုစိတ်ဝင်စားတယ်နောက်တစ်ခုအမျိုးသမီးအရေးကိုစိတ်ဝင်စားတယ်လို့ကျွန်မပြောထားပြီးသားဖြစ်တယ်ဒီ comedy တွေကလည်းမလာသေးပါဘူးဆိုတော့ဘယ်လိုပဲဖြစ်ဖြစ်ပါဘယ်နေရာမှာတာဝန်ပေးပေးကျွန်မအနေနဲ့ကတော့တာဝန်ကျေဖို့လုပ်သွားမှာပဲပေါ့နော်ဆိုတော့အဲ့ဒီပုံမှာလည်းဒီဖွဲ့တဲ့ဖွဲ့တွေပုံမှာလည်းဒါကတော့လုံးဆရာရှိတဲ့အလုပ်ကိုလုပ်နေကြတယ်အများကြီးပဲဘယ်သူမှတာဝန်လင်းဟင်းမှာတော့မဟုတ်ဘူးအကုန်လုံးတနေ့နေ့မှာဖြစ်ဖြစ်ချင်းတာဝန်ပေးအပ်ခံရမှာပဲအခုကအရန်စောသေးပါတယ်ပြောဖို့လိုပါနဲ့ဟုတ်ကဲ့ဟုတ်ကဲ့ဒီတချို့နိုင်ငံရေးလေးလာသုံးသပ်သူတွေကဝေဖန်နေကြတာရှိတယ်ပုံမှာဒီလွတ်တော်တွေမှာဆိုရင်ဒီမဲအများဆုံးနိုင်တဲ့ဒီ NLD ပါတီနဲ့အစုအဖွဲ့တစ်ခုဖြစ်တဲ့တမ်မတော်သားအစုအဖွဲ့နှစ်ခုကပဲအများဆုံးဖြစ်နေတယ်တိုင်းရင်းသားတွေကအားနည်းနေတယ်ပေါ့ဒါကြောင့်ဒီတိုင်းရင်းသားရေးတွေဆောင်ရွက်တဲ့အချိန်မှာဒီလွတ်လပ်ပွင့်လွတ်လပ်စွာဆောင်ရွက်ခွင့်ရှိပါမလားဒီအမျိုးမျိုးသုံးသပ်နေကြတာပေါ့ဗျာအဲ့ဒီအပေါ်မှာရောအမအနေနဲ့ဘယ်လိုမြင်ပါခင်ဗျာဘယ်လိုသုံးသပ်ပါလဲခင်ဗျာကျမတို့ဒီဘက်ခင်မှာတိုင်းရင်းသားအခွင့်အရေးတွေပို့ပြီးတော့ကြဲကြဲပြန့်ပြန့်နဲ့တံမိုးထားခံလာရလိမ့်မယ်လို့မျှော်လင့်တယ်။အခုဒီပြည်သူ့လွှတ်တော်နဲ့အမျိုးသားလွှတ်တော်မှာခန့်အပ်တဲ့ဒီလွှတ်တော်ဟိုဥက္ကဋ္ဌတွေတူဥက္ကဋ္ဌတွေနော်နိုင်ငံကတွေရဲ့ခန့်အပ်မဲ့ပုံစံကိုကြည့်မယ်ဆိုရင်ကျမတို့ပါတီကတိုင်းရင်းသားအရေးကိုဘလောက်ထိအရေးထားတယ်တံမိုးထားတယ်ဆိုတာကိုမြင်လာရမှာဖြစ်တယ်။ဒီတိုင်းရင်းသားပါတီတွေရဲ့ရွေးချယ်ခံရမှုအားနည်းတာတခုတည်းကိုကြည့်ပြီးတော့တိုင်းရင်းသားအခွင့်အရေးနည်းတယ်ဟိုဘယ်လိုပြောမလဲဘေးဖက်ခံထုတ်ခဲ့ရမယ်ရှော့တွက်ခံရလိမ့်မယ်လို့တော့မသုံးသပ်ကောင်းမှုလို့ကျမထင်ပါတယ်နော်โอเคเจซุติบาเลยมาครับ